အနာဂတ်မျိုးဆက်တွေကျန်းမာပျော်ရွှင်ဖို့လေထုအရေးအသွေးကောင်းမွန်ရေးကိုအလေးထားပြီးဝိုင်းဝန်းပူးပေါင်းဆောင်ရွက်ပေးကြဖို့ကရင်ပြည်နယ်ဝန်ကြီးချုပ်ဒေါ်နန်းခင်ထွေးမြင့်ကတိုက်တွန်းလိုက်ပါတယ်။ဂျော်လ9ရက်ကဖအံမျိုးဇွဲကပင်ခမ်းမမှာပြုလုပ်တဲ့ကပ္ပပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်အထိမ်းအမှတ်အခမ်းအနားမှာတိုက်တွန်းသွားတာပါ။ကရင်ပြည်နယ်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဦးကြည်သာလှိုင်ပြောတာကတော့တိုင်းနယ်ပြည်နယ်တွေနဲ့စာရင်ကရင်ပြည်နယ်ကသဘာဝပတ်ဝန်းကျင်ပျက်စီးမှုတော်တော်လျော့ပါတယ်ဘာမှမဖြစ်သေးဘူးပုံမှန်အတိုင်းရှိသေးတယ်လို့ပြောသွားပါတယ်ရှင်ဒီဒီမြန်မာနိုင်ငံတိုင်းပြည်ဆိုတဲ့ဆောင်းလို့ဒီကျုပ်ဒီဒီကောင်းလို့ဒီသာဝင်ဘူးဘာမှမဖြစ်တာလို့ထိုက်တယ်ဆရာတော်ဦးတော်ဘိဒအလင်္ကာကျဲကိုအမရပူရမြို့နယ်တရားရုံးမှာနိုင်ငံတော်အကြီးအကျယ်ပျက်စီးမှုနဲ့ဒုဗိုလ်မှူးကြီးအောင်မျိုးကျော်ကဆွဲဆိုခဲ့တဲ့အမှုကိုအမရပူရမြို့နယ်တရားရုံးကဒီကနေ့ဇွန်လ6ရက်နေ့မှာပတ်လက်ခဲ့ပါတယ်။905ခခွေနဲ့ပတ်သက်ပြီးပတ်လက်လိုက်တာဟာတရားရုံးကအမှားအမှန်ကိုခွဲခြားပြီးဆုံးဖြတ်တာမို့တာဓုခေါ်တယ်လို့ဆရာတော်ဦးသောပိတအလင်္ကာကျေကမိန့်ပါတယ်။905ခပတ်လက်လိုက်ကျဆိုတော့ကောင်းပါတယ်။ကောင်းမှဆိုတာဟိုတရားဥပဒေကအလုံးလုံးတယ်လို့ပြောလို့ရတဲ့မှတ်ချက်နော်အဲ့တည်းဦးဇုံကောင်းလဲသာဓုခေါ်တယ်တနင်္ဂနွေလုံးမှာလဲဒီတရားဥပဒေကအလုံးလုံးဖို့လိုတယ်ပေါ့နော်ဒါလည်းဦးဇုံပြောချင်တယ်အဲ6ချောင်းကတော့ဒီတော့ဘာမှမတည်သေးတော့ဦးဇုံလည်းမပြောနိုင်သေးဘူးအခုလက်ရှိဖြစ်တဲ့ပုံမှာတော့ဟိုတရားဥပဒေကတရားဥပဒေလိုအလုံးလုံးပဲဆိုတော့ဦးဇုံသာဓုခေါ်တယ်ဒုဗိုလ်မှူးကြီးအောင်မျိုးကျော်ဆွဲဆိုထားတဲ့အမှုမှာရဲကတင်ပြလာတဲ့အပေါ်မခိုင်လုံတဲ့အတွက်တရားရုံးက905ခခွေကိုပတ်လက်ခဲ့တာကိုကျေနပ်မိတယ်လို့တရားလွှတ်တော်ရှေ့နေဒေါ်ရွှေနှုအောင်ကပြောပါတယ်။မူကြီးအောင်မျိုးကျော်ဆွဲတဲ့အမှုနဲ့ပတ်သက်ပြီးတော့တရားရုံးက202နဲ့ဒီရဲစခန်းကိုပြန်ချပြီးတော့ရဲရနေကိုအစီရင်ခံစာပြန်တက်တဲ့ဟာပေါ့နော်အဲ့ဒါပေါ်မူတည်ပြီးတော့အဲပေါ်ပေါက်ချက်အရာဆိုပြီးတော့အမှုကိုမမြောက်တဲ့ပဲပတ်လက်လိုက်ပါတယ်ဟုတ်အဲ့ငါထားလို့မမြောက်တာပေါ့နော်မဟုတ်ဟိုဟာပေါ့ဒီဆွဆွဲတဲ့ပုံမှန်နဲ့မမြောက်တာပါရှင်ဟုတ်လူကဆွဆွဲတဲ့ပုံမှန်နဲ့မမြောက်တာပါဒါကတော့ဟိုရုံးတော်ရဲ့အမိန့်ဟာဥပဒေနဲ့လုံးဝညီညွတ်ပါတယ်ကျမတို့အနေနဲ့ဒီလိုအမိန့်မျိုးကိုနားထောင်ရတဲ့အတွက်ဟိုအားတက်မိပါတယ်ရန်စင်ရေးအပေါ်မှာကျမတို့ရဲ့အားကိုးမှုတွေကဒီချက်မှာပို့ပြီးမြန်မာလာတဲ့အတွက်ကျမတို့ကရန်ကိုကျေနပ်ရပါတယ်ဂုဏ်နဲ့ဂုဏ်ယူရပါတယ်ရှင်ဟုတ်အဲ့ဒါတရားသူကြီးပြောတာကျွန်တော်အလုံးကြားပါမယ်ဆရာဘာဆက်လို့ပါဘူးရှင်။ကြောက်ကြရတရားလို့အနေနဲ့ရောဆရာဘာလဲပြောချင်မှလည်း။ရှိပါဦး။ဘာဆက်လို့ပါဖို့ရှိသေးလဲ။ဟုတ်တယ်ရှင်။ရှိပြောပါဦး။ဆရာတော်ဦးတော်ဘိတာဟာပုံမှန်66ဂါကြီးနဲ့ဆွဲဆိုထားတာကိုတော့ဆက်လက်ရင်ဆိုင်သွားရအောင်မှာပါ။ရွှေဝါရောင်ဆရာတော်ဦးတော်ဘိတာကိုတက်မတော်နဲ့တက်မတော်သားတွေအပေါ်ဂုံတိတ်ခါထိခိုက်တယ်ဆိုပြီးတော့အလဲပိုင်းတိုင်းစစ်ဌာနချုပ်ပြည်သူစစ်မှဦးစည်းအရာရှိပထမတန်းဒုဗိုလ်မှူးကြီးမျိုးခိုင်ဝင်းကအမရပူရမြို့မရဲစခန်းမှာတရက်လိုပြုတ်လို့တိုင်တန်းခဲ့ရမှာရဲစခန်းကဆက်သွယ်ရေးဥပဒေပုံမှ66ဂါကြီးနဲ့အမှုဖွင့်ထားခဲ့တာပါရှင်ရွေးကောက်ပွဲတွေမှာအောင်နိုင်ဖို့အတွက်ပါတီကိုခိုင်းလို့ကောင်းတဲ့နှွားကြီးမှန်းတိအောင်စ조사သွားမယ်လို့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေး USDP ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကပြောပါတယ်ဇွန်လ9ရက်နေ့မှာနေပြည်တော်မှာရှိတဲ့ရတနာသိန်းကဟိုတယ်မှာကျင်းပပြုလုပ်ခဲ့တဲ့ USDP ပါတီရဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောဆိုခဲ့တာပါဒါအပြင်ပြည်သူတွေအနေနဲ့လည်းဖြစ်စေချင်တဲ့သူကိုယ်သာမဲပေးဖို့အတွက်ကိုဒေါက်တာနန္ဒာလှမြင့်ကတိုက်တွန်းပြောဆိုခဲ့ပါသေးတယ်ရှင်နိုင်ငံရေးပါတီတစ်ခုအနေနဲ့ကျွန်တော်တို့ရဲ့အနိမ့်မှရည်မှန်းချက်ကအနည်းဆုံးဆုံးရွေးကောက်ပွဲတွေမှာအနိုင်ရရှိရေးပဲဆိုတော့အဲ့ဒီအနိုင်ရရှိရလေကျွန်တော်တို့နိုင်ငံနဲ့လည်းနိုင်လို့မရအောင်ကျွန်တော်တို့မဲဆန္ဒရှင်ပြည်သူတွေကကျွန်တော်တို့မဲပေးရွေးချယ်တာဝန်ပေးပြီးခိုင်းမှကျွန်တော်တို့ကလုပ်လို့ရမှာဒါကြောင့်ကျွန်တော်တို့အနိုင်ရရှိအတွက်ကိုတော့ပြည်သူယုံကြည်လာအောင်ပြည်သူတွေအားကိုးလာအောင်ပြည်သူတွေကသူတို့ခိုင်းလို့ကောင်းတဲ့နှွားရင်းမှန်းသိအောင်တော့ကျွန်တော်တို့ကစူးစမ်းပြမှာပေါ့မေးပေးခြင်းမေးပေးခြင်းပြည်သူနဲ့ပဲဆိုင်တယ်ကျွန်တော်တို့အကောင်းဆုံးစူးစမ်းမယ်ဘယ်လိုလုပ်သွားမလဲဆိုတော့ပါတီရဲ့ဒါလုပ်ငန်းစဉ်အတင်းလုပ်ငန်းစဉ်ဖြစ်တဲ့တော့ကျွန်တော်ရှင်းပြလို့မရပါဘူးရန်ကုန်တိုင်းဒေသကြီးလုံခြုံရေးအတွက်ရန်ကုန်လေစိတ်နဲ့ရွှေဒဂုံစေတီတော်အပါအဝင်အထုပ်အမြတ်ထားရနေရာတွေလုံခြုံရေးကိုထိထိရောက်ရောက်ဆောင်ရွက်ထားတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးပေါ်မူကြီးအောင်စုမိုးကပြောပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းလုံခြုံရေးဆောင်ရွက်တဲ့အခါမှာဝန်နဲ့အားမမျှတတာကြောင့်ဤပညာအကူအညီတွေနဲ့ဆောင်ရွက်ရတာလည်းရှိတယ်လို့ဆိုပါတယ်။ရန်ကုန်မြို့တွင် CCTV တပ်ဆင်ထားတဲ့နေရာ 1,138 နေရာမှာ 2,995 လုံးတပ်ဆင်ပြီးဖြစ်ပေမဲ့ဒါဟာလုံလောက်မှုမရှိတာကြောင့်မှုကင်းဖြစ်ပွားမှုများတဲ့နေရာတွေမှာထပ်ပြီးတပ်ဆင်မှာဖြစ်ပါတယ်။လိုင်သာယာမြို့နယ်က
ဒီကနေ့ကျွန်တော်တို့ရဲ့အနိမ့်မှန်ရည်မှန်းချက်ကအနည်းဆုံးဆုံးရွေးကောက်ပွဲတွေမှာအနံ့ရရှိထားတဲ့ CCTV အလုံး 140 ကိုအဲ့ဒီနေရာတွေမှာတပ်ဆင်သွားမယ်လို့လည်းပြောသွားပါတယ်။ရန်ကုန်မြို့နယ်နယ်နိမိတ်ဖြစ်တဲ့ 33 မြို့နယ်က CCTV တပ်ဆင်တဲ့နေရာတွေကိုလည်းထပ်ပြီးတပ်ဆင်နိုင်ဖို့လှုံ့ဆော်သွားမယ်လို့ဆိုပါတယ်ရှင်။ ချွန်လာ9ရက်နေ့မနက်ပိုင်းကမောင်နှမမြို့တောင်ပြိုရာတရာအနီးမှာဘုံသီးမတော်တဆပောက်ကွဲပြီးတော့နေ့ကြောင်ရဲတပ်ဖွဲ့ဝင်တအူးသေးဆုံးပြီးသုံးဦးဒဏ်ရာရရှိခဲ့တယ်လို့တာဝန်ရှိသူတအူးကပြောကြားပါတယ်။နယ်မြေနှစ်နဲ့နယ်မြေသုံးအတွင်းရှိရဲကင်းစခန်းတွေကိုနာခခတ်ထဏခွဲကလာစာရိတ်ခါထောက်ပံ့ပစ္စည်းတွေထုတ်ပေးဖို့လာရောက်တဲ့ရင်းနှီးတောင်ပြိုရာတရာအနီးအယောက်မှာရဲတပ်သားတအူးသေးဆောင်
tu te song dua ke bi tata tong yao bong di za re ti man daya ya ke ba de te song tu ne daya ya tu re go tong pyo tai ne sa yong ga ni te se maung do sa yong go te song dua ke bi daya ya tu re go ro se ku ta pe ni ba de shin kan sa yoga go te cha ku ta mu khan yu yin pyao ke nai ne so de a chat go pi tu re go let twe pya ta de a ni ne kan sa yoga jao se ku ta mu khan yu ke bi pyao ke ne luna re go gung pyu de Cancer Survivor Day Akanago, John La Chow Yaniga, Yango Bidu Seyon Yima, Julo Kebare, the Akanago Ro, Yango Bidu Seyon Ojine, Tawan Shidure, Cancer Sipinya Tanama, Tawan Shidurene, Cancer Yoga Go, Sekuda Mu, can you be, Piaukinware Luna, Neajo, Tayau Kebare, Cancer Yoga, Chipwani Mantine, Alien and Yan Sekuda Mu, can you bone, Sekuda Mu, can you need a Cancer Lunari and Ninele? Nila Maganzwane, Sekuda Mu, can you rari lo sangye? Piauke nine lo. Mimido, Kanzaga yare, a tree jonui po. Kansa yoga, Kuda Mu, can you be Piauke noire lunariga, nyawe, pigajabare? Kansa survivor Diego, young Oseongi, Martin Balaraha, Dutia, a jame yaw pibarishin. What you eat bread or a tame map here, young Oseongiga, Luna Natangu, Julia Muslim, Dadanae, a puega. Menega, Nileza, Ludangabare. ยังอุเซยองนี้มาดุติยะอเจมยอภิจตาหินทะเม็นผู่2005โนโกสตูดิดาอลูดานาหลุดั้งเกราบาโจเลียมุสลิมตาตนาเยอภเผอเนเนโจเลียอทูกุอคะเมเซกันโกปะเบแรมญุเนโบซุนปัตลันอเลมาแลพ่นเลทาปีลูမျိုးบาตามยุยอคะเมเซกุตาปีนิเดลูติยะบาเดชินตัมโรเนรคายตัมโรเอเอโรจาไตปวยเรจารคายปีเนปงเนจอมญุเนกะนันเมเจยวาโกละเนจีจายอกปอกกวยปี ကျွာသားတအူးတေဆုံးပြီးတော့၃ဦးဒဏ်ရာရသွားပါတယ်။အဲ့ဒီကျွာအနီးတစ်ဝိုက်မှာဂျွန်လ9ရက်နေ့လယ်ပိုင်းကစပြီးတော့တိုက်ပွဲတွေပြင်းထန်နေပြီးညနေ9နာရီကျော်အချိန်လောက်မှာနေအိမ်ခြံဝင်းတစ်ခုတွင်ကိုလက်နက်ကြီးကြားရောက်ပောက်ကွဲလို့အခုလိုတေဆုံးဒဏ်ရာရခဲ့တာပါ။အဲ့ဒီပောက်ကွဲမှုအတွင်းမှာဦးစိန်ထွန်းဟာအခင်းဖြစ်တဲ့နေရာမှာပဲတေဆုံးသွားပြီးဒေါ်စီတူခေါ်နှွဲ့ရင်ဝင်
ဒီနေ့ကတော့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 
ngan pau ko Dr. Aung San Suu Kyi ha Hungary nai ngan wun ji chou Mr. Viktor Orbán ne Budapest myo ma jwan la 9 ya ni ga twet song bi na nai ngan kong twan mu ne yin ni myo ne mu myet tin mu kaisa ri swin nwe ga ja ba de twet song ya ma na nai ngan sat san yin ne pu paung saung ywet da twu myin yi kong twae yi yin ni myo ne mu ne si bwa yi pu paung saung ywet mu twu myin yi rakhain pi ne ti nei a chan yin ne phu myo twet tat yi kaisa ri a pyin နိုင်ငံမြို့ရွာတွေမှာတန်ရုံတွေအပြန်အလှန်ဖွင့်လှစ်သွားနိုင်ရေးကိစ္စရပ်တွေဆွေးနွေးခဲ့တယ်လို့အတိုင်းပင်ခံရုံးကသတင်းထုတ်ပြန်ပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့လူစွမ်းအားအရင်အမြင့်ဖွံ့ဖြိုးတိုးတက်ရေးအတွက်ဟန်ဂေရီကမြန်မာနိုင်ငံသားတွေကိုပညာတော်သင်ဆုတွေဆက်လက်ပေးအပ်သွားဖို့မြန်မာနဲ့ EU အကြားဆက်ဆံရေးကုန်သွယ်မှုနဲ့ယင်းနှိမ့်နှံ့မှုမြင့်တင်နိုင်ရေးအတွက်ဟန်ဂေရီနိုင်ငံကအကူအညီပေးဖို့မြန်မာဒီမိုကရေစီအသွင်ကူးပြောင်းရေးရခိုင်ပြည်နယ်အရေးကိစ္စနဲ့အမျိုးသားပြန်လည်တည်မြဲရေးကြိုးပမ်းအားထုတ်မှုတွေမှာဟန်ဂေရီနိုင်ငံကအပြုသဘောအကူအညီပေးဖို့ကိစ္စတွေလည်းဆွေးနွေးခဲ့ကြတယ်လို့အစိုးရထုတ်ပြန်ချက်မှာပါရှိပါတယ်ရှင်။ဆင်းရဲချွတ်တဲ့တဲ့မြန်မာနိုင်ငံကကျောင်းသူကျောင်းသားတွေအတွက်စွန့်ဦးတီထွင်လုပ်ငန်းရှင်မြန်မာလူငယ်တအူးဟာစင်ကာပူနဲ့မလေးရှားနိုင်ငံကစက်ဘင်းအဟောင်းတွေကိုဝယ်ယူပြီးလှူဒန်းဖို့အစီအစဉ်နေပါတယ်။ပြီးခဲ့တဲ့နှစ်ကစင်ကာပူနိုင်ငံအခြေဆိုင်စက်ဘင်းအငှားလုပ်ငန်းတွေဖြစ်တဲ့ O-Bike နဲ့ O-4 တို့ဟာအရှုံးပေါ်ခဲ့ပြီးအသုံးမလိုတော့တဲ့စက်ဘင်းတွေကိုဖယ်ထုတ်ပစ်တဲ့အချိန်မှာ
မြန်မာလူငယ်စွန့်ဦးတီထွင်သူမိုက်တန်ထွန်ဝင်းအတွက်ကတော့အမိုက်ထဲကယရနာတစ်ခုလိုအခွင့်အလန်းတစ်ခုဖြစ်လာခဲ့ပါတယ်။ဒီစွန့်ပစ်စက်ဘိန်းတွေကိုကျေးရွာတွေကချို့တဲ့ចောင်းသားလေးတွေစီဖြန့်ဝေလိုက်မယ်ဆိုရင်သူတို့ចောင်းကိုစက်ဘိန်းနဲ့တွားနိုင်မှာပဲလို့အသက်33နှစ်အရွယ်မိုက်တန်ထွန်ဝင်းကပြောပါတယ်။ဒီစက်ဘိန်းတွေကိုပြုပြင်ပြီးအသုံးပြုလို့ရပြီးမှရန်ကုန်ကိုရေချောင်းလမ်းကနေတဆင့်ပို့ဆောင်လှူဒန်းသွားမှာဖြစ်ပြီးမန္တလေးနဲ့စကိုင်းတိုင်းဒေသကျေးရွာတွေကချို့တဲ့တဲ့ចောင်းသားတွေကိုကနဦးပေးအပ်သွားမှာဖြစ်ပါတယ်။လက်ရှိမှာစက်ဘိန်း3000လောက်ရန်ကုန်ကိုတင်မောနဲ့ရောက်ရှိခဲ့ပြီဖြစ်ပြီးကျန်တာတွေကတော့ဇွန်လကုန်မှာရောက်မယ်လို့ခန့်မှန်းထားပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးတိုက်ကြီးမြို့နယ်အုတ်ကံမြို့ကျွဲပုတ်ကျေးရွာအုပ်စုအရှိမြောက်ဖက်9မိုင်အကွာဒေသအခေါ်မြောင်ချင်းကွင်းမာဂရီတတော်ကျိုးဝိုင်းအကွက်အမှတ်38မှာဇွန်လ6ရက်နေ့မနက်4နာရီလောက်ကမိခင်ဖြစ်သူနဲ့နှစ်နှစ်အရွယ်ကလေးငယ်တူတောဆင်ရိုင်းအနှင်းခံရပြီးတော့တေဆုံးခဲ့ပါတယ်။ဆေဗေပက်လေတဲကိုဝင်ဖြတ်သွားပြီးသားမီးနှစ်ယောက်စလုံးကိုနင်းသက်သွားတာအခုရဲစခန်းကိုအကြောင်းကြားပြီးစစ်ဆေးနေပါတယ်လို့ကျွဲပုတ်ကြီးရွာအုပ်ချုပ်ရေးမှူးဦးအောင်တင်ထွေးကပြောပါတယ်။တောဆင်ရိုင်းအနှင်းခံရတာကြောင့်အသက်26နှစ်အရွယ်နော်ကျင်လှနဲ့အသက်2နှစ်အရွယ်မောင်ထွန်းလင်းစော်တို့တေဆုံးခဲ့ပါတယ်ရှင်။ရန်ကုန်မြို့မှာမိခိုးတွေထွက်နေတဲ့လုပ်ငန်းတွေရေစိုးဆွန့်ပစ်မှုလုပ်ငန်းတွေနဲ့ပတ်သက်တဲ့လုပ်ငန်း29ခုရှိနေပြီးဥပဒေလုံထုံးလုံနည်းနဲ့မညီတဲ့လိုက်နာဆောင်ရွက်ခြင်းမရှိတဲ့စက်ရုံတွေကိုလည်းစက်ရုံပိတ်သိမ်းတဲ့အထိလှုပ်ဆောင်မယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောပါတယ်။အခုလိုကိစ္စမျိုးတွေဟာတကုံမှာရှိနေတဲ့စက်ရုံတွေဖြစ်ပြီးစက်ကူစက်ရုံတချို့မှာဖြစ်နေတာကြောင့်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနရဲ့မူပေါင်းလုံထုံးလုံနည်းတွေနဲ့အညီထိန်းသိမ်းဖို့လှုပ်ဆောင်နေတယ်လို့ဆိုပါတယ်။အဲ့ဒီစက်ရုံတွေကိုစနစ်တကျဖြစ်လာစေဖို့အတွက်မူပေါင်းထဲကိုရောက်လာအောင်စူးစမ်းဆောင်ရွက်မှာဖြစ်ပြီးတော့ရောက်မလာတဲ့စက်ရုံတွေကိုပိတ်သိမ်းတဲ့အဆင့်အထိလှုပ်ဆောင်မှာပါဒီလိုလှုပ်ဆောင်ရတာဟာပတ်ဝန်းကျင်ထိခိုက်မှုကိုအဖြစ်မခံနိုင်တာကြောင့်ဖြစ်ပြီးရှိပြီးသားအလုပ်အကိုင်တည်မြဲရေးအတွက်အဆင့်လိုက်ဆောင်ရွက်သွားမှာဖြစ်တယ်လို့ဝန်ကြီးချုပ်ကသတင်းစာရှင်းလင်းပွဲမှာ DVB ရဲ့မေးမြန်းချက်ကိုဖြေဆိုခဲ့ပါတယ်ရှင်2018ခုနှစ်အတွင်းရန်ကုန်တိုင်းမှာနိုင်ငံသားရင်းနှီးမြှုပ်နှံမှုလုပ်ငန်း55ခုဝင်ရောက်ခဲ့တယ်လို့လျှက်စစ်စက်မှုလက်မှုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ကပြောပါတယ်။2018ခုနှစ်ဧပြီလကနေစက်တင်ဘာလအတွင်းနိုင်ငံသားရင်းနှီးမြှုပ်နှံမှု55ခုကရန်ကုန်တိုင်းမှာအမေရိကန်ဒေါ်လာသန်းပေါင်း1000ကျော်ရင်းနှီးမြှုပ်နှံခဲ့တာပါ။မြန်မာနိုင်ငံသားရင်းနှီးမြှုပ်နှံမှု28ခုကတန်ဖိုးငွေကြေးသန်းပေါင်း9,000ကျော်တိုးမြင့်ရင်းနှီးမြှုပ်နှံထားတယ်လို့ဂျွန်လ5ရက်နေ့မှာပြုလုပ်တဲ့ရန်ကုန်တိုင်းအစိုးရတတိယတနှစ်တာသတင်းစာရှင်းလင်းပွဲမှာပြောသွားပါတယ်။တိုးတက်လာတဲ့လုပ်ငန်းတွေရောမူလရှိပြီးသားလုပ်ငန်းတွေရောစီကံပိုင်းတင်းကျပ်ထားတယ်လို့ဒေါ်နီလာကျော်ကပြောပါတယ်ရှင်။ဂျွန်လ5ရက်နေ့ကဟန်ဂရီနိုင်ငံဘူဒါပက်စ်ကိုရောက်ရှိနေတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့ဟန်ဂရီဝန်ကြီးချုပ်ဗစ်တာအော်ဘန်တို့တွေ့ဆုံရမှာတရားမဝင်ရွှေ့ပြောင်းလာသူတွေအရေးနဲ့စီးပွားရေးပညာရေးနဲ့ယဉ်ကျေးမှုနယ်ပယ်တွေမှာနှစ်နိုင်ငံဆက်ဆံရေးကိစ္စတွေကိုဆွေးနွေးခဲ့ပါတယ်။တရားမဝင်ရွှေ့ပြောင်းလာသူတွေအရေးဟာမြန်မာနဲ့ဟန်ဂရီနှစ်နိုင်ငံစလုံးအတွက်ရောရေပုံရအနေနဲ့အရှေ့တောင်အာရှနဲ့ဥရောပအတွက်ပါအဓိကကျတဲ့စိန်ခေါ်မှုဖြစ်ပြီးကြီးထွားလာတဲ့မွတ်စလင်လူဦးရေနဲ့ဘလိုရှင်တွဲနေထိုင်မလဲဆိုတဲ့အရေးကိစ္စဟာဒေသနှစ်ခုစလုံးမှာဖြစ်ပေါ်နေတယ်လို့ခေါင်းဆောင်နှစ်ဦးကဆွေးနွေးခဲ့ပါတယ်။ဒါအပြင် EU နဲ့မြန်မာကြားကုန်သွယ်ရေးပူးပေါင်းဆောင်ရွက်တာကိုထောက်ခံပေမဲ့စီးပွားရေးပူးပေါင်းဆောင်ရွက်တာနဲ့ပြည်တွင်းရေးကိစ္စတွေလိုမသက်ဆိုင်တဲ့ကိစ္စတွေကိုရောထွေးပစ်တဲ့EU နဲ့တခြားအနောက်နိုင်ငံဘျူရိုကရက်တွေရဲ့ချဉ်းကပ်မှုနဲ့ဒီမိုကရေစီသွတ်သွင်းတာကိုဟန်ဂရီကပယ်ချတယ်လို့ဝန်ကြီးချုပ်အော်ဘန်ကပြောပါတယ်။ဒါ့အပြင်နိုင်ငံလွတ်မြောက်ရေးနဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးအားထုတ်မှုတွေအတွက်ဒေါ်အောင်ဆန်းစုကြည်ကိုလေးစားပါတယ်လို့လည်းဝန်ကြီးချုပ်အော်ဘန်ကပြောခဲ့ပါတယ်ရှင်။ဖန်ဝရထုတ်ခံထားရတဲ့ဥဝီရသူနဲ့မိုက်ကယ်ကျော်မြင့်တို့ကိုဖမ်းဆီးဖို့တရားဝင်စာနဲ့အကြောင်းကြားလာတာမရှိဘူးလို့ဂျွန်လ6ရက်နေ့ကကရင်ပြည်နယ်အစိုးရရုံးမှာလုံချုံရင်းနဲ့နေဆက်ရေးရဝန်ကြီးဗိုလ်မှူးကြီးမျိုးမင်းအောင်က DVB ကိုပြောပါတယ်။ဥပိ္ပရာသူနဲ့မိုက်ကယ်ကျော်မြင့်တို့ကိုပြည်ထောင်စုအစိုးရခွင့်ပြုချက်နဲ့ရန်ကုန်တိုင်းအစိုးရကနေဖန်ဝရန်ထုတ်ခဲ့တဲ့အတွက်ကရင်ပြည်နယ်ဘက်ကိုတင်းရှောင်ရောက်ရှိနေတဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေတာနဲ့ပတ်သက်ပြီးတော့ခုလိုပြောဆိုလိုက်တာပါ။ကရင်ပြည်နယ်လုံချုံရင်းနဲ့နေဆက်ရေးရဝန်ကြီးဗိုလ်မှူးကြီးမျိုးမင်းအောင်ပြောတာကတော့တရားဝင်စာထုတ်အကြောင်းကြားလာတာမရှိဘူးသူတို့နဲ့ပတ်သက်ပြီးသေချာမသိသေးဘူးလုံချုံရေးကတော့ပုံမှန်လုပ်နေတယ်ဘာမှမထူးဘူးလို့ပြောပါတယ်။လုံချုံရေးတင်းကျပ်ထားပြီးအခုချိန်အထိရှာဖွေမှုတွေရှောင်းတခင်စစ်ဆေးတာတွေကြိုတင်အစီအမံအရာလုပ်နေတာတွေရှိပြီးလုံချုံရေးကိုအပတ်စဉ်လုပ်နေမှာပဲလို့ပြည်내ရဲတပ်ဖွဲ့မှူးကဂျွန်လ3ရက်နေ့မှာပြောဆိုထားပါတယ်။ဥဝီရသူကိုဗိမျိုးနဲ့ရန်ကုန်မျိုးမျိုးတော်ခမ်းမရှိမှာပြုလုပ်ခဲ့တဲ့59စလုံးမပြင်းစင်ရေးနဲ့
ပုံမှန်226အမြန်ဆုံးအတီးပြူနိုင်ရေလူမှုထောက်ခံပွဲမှာဟောပြောခဲ့တာနဲ့ပတ်သက်ပြီးရာဇသက်ကြီးပုံမှန်တရား24ကကြီးနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့ဖန်ဝရန်ထောက်ခံရတာပါမိုက်ကယ်ကျော်မြင့်ကိုတော့တောင်တကုန်းမှာအစိုးရခွင့်ပြုချက်နဲ့ဝတ်ပြုနေတဲ့အစ္စလာမ်ဘာသာဝင်တွေကိုချိန်ချောက်ခဲ့တဲ့အတွက်ဖန်ဝရန်ထောက်ထားတာဖြစ်ပြီးဖန်ဝရန်ထောက်ခံထားရသူနှစ်ဦးလုံးဟာ
ွင်းမှာနိုင်ငံပိုင်စီးပွားပြည့်စိုက်ပျိုးထားတဲ့ကျွန်းဆိုင်ခင်းတွေ90ရာခိုင်နှုန်းအောင်မြင်နေတယ်လို့စိတ်ဖြူမျိုးနယ်တက်တော်ဦးစီးမှုကပြောပါတယ်။2008ခုနှစ်ကစတင်စိုက်ပျိုးခဲ့တာဖြစ်ပြီးဒီနှစ်မှာလည်း125ဧကထပ်ပြီးစိုက်ပျိုးသွားမှာဖြစ်တယ်လို့စုစုပေါင်းဧက1500နဲ့ကျွန်းပင်ပေါင်း9သိန်းခွဲကျော်ရှိသွားပြီလို့မြို့နယ်တက်တော်ဦးစီးမှုဦးထက်လင်းကပြောပါတယ်။အဲ့ဒီနိုင်ငံပိုင်စီးပွားပြည့်ကျွန်းဆိုင်ခင်းတွေကိုပြည်တော်စုဘတ်ဂျက်အသုံးပြုပြီးလက်ပံကျိုးဝိုင်းစစ်နဲ့တိုးချဲ့ကျိုးဝိုင်းတွေမှာစိုက်ပျိုးထားပါတယ်။စိတ်ဖြူမြို့နယ်မှာကျိုးဝိုင်းတော်3နေရာနဲ့ကျိုးပြင်ကာကွယ်တော်4နေရာရှိပြီးတော့ဧက9000ကျော်ရှိတယ်လို့သိရပါတယ်ရှင်။မကွေးမြို့မြို့တော်ခမ်းမမှာမေလ5ရက်နေ့မနက်ပိုင်းကကမ္ဘာသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနေ့အခမ်းအနားကျင်းပခဲ့ပါတယ်။အခုလိုအခမ်းအနားတွေကနေတဆင့်လက်ဆင့်ကမ်းပြီးပြည်သူတရက်လုံးတည်ကြပြီးတော့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းတွေမှာတက်တက်ကြွကြွပါဝင်လာမှာဖြစ်တယ်လို့မကွေးတိုင်းဒေသကြီးသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဦးဝမ်းမောင်က DVB ကိုပြောကြားပါတယ်။သဘာဝပတ်ဝန်းကျင်ထိခိုက်မှုလျှော့ချရေးအတွက်ကျေးရွာတွေစာတင်ကျောင်းတွေသင်တန်းကျောင်းတွေမှာအသိပညာပေးဟောပြောတာတွေဆောင်ရွက်နေပါတယ်။ဒီအခမ်းအနားကိုမကွေးတိုင်းဒေသကြီးဝန်ကြီးချုပ်နဲ့အစိုးရအဖွဲ့ဝန်ကြီးတွေလက်တော်ကိုယ်စားလှယ်တွေဌာနဆိုင်ရာဝန်ထမ်းတွေတက်ရောက်ကြပါတယ်မြန်မာနိုင်ငံနေရာအတော်များများမှာဒီအခမ်းအနားကိုကျင်းပပြုလုပ်ခဲ့ပါတယ်ရှင်မွန်ပြည်နယ်ရေးမြို့နယ်ဇီးပြူတောင်ကျေးရွာမှာလေထောက်ကျင်းအမြန်ဖော်ဆောင်ရေးဆန္ဒဖော်ထုတ်ပွဲကိုဇွန်လ6ရက်နေ့မနက်ကရေလုံငန်းရှင်တွေရေလုံသားတွေလူပေါင်း300လောက်ဆန္ဒဖော်ထုတ်သွားပါတယ်ရွာရဲ့ခြောက်နှဘေးမြေနေရာကိုလူတစုကမြေနေရာမတရားကျူးကျော်ထားပြီးလေတွေငှားရနေတယ်ဆိုပြီးတော့သက်ဆိုင်ရာအစိုးရအဖွဲ့အစည်းတွေစီတင်ပြထားခဲ့ပေမဲ့လည်းဒီကနေ့အထိထူးခြားမှုမရှိဘူးလို့ဆန္ဒပြသူတွေကပြောပါတယ်။ရေလုံငန်းခွင်နေရာလဲဖြစ်တာကြောင့်လုပ်ငန်းထိခိုက်တဲ့အတွက်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့သမ္မတအထိသိစေခြင်းလို့အခုလိုဆန္ဒထုတ်ဖော်တာလို့ဦးဆောင်သူတွေကပြောပါတယ်ရှင်။ဖအန်းလိုင်းပွဲမြို့နယ်ကျုံထော်မဲ့သဘောဒေသမြန်ကြီးငူအေးလင်းတရာစစ်ဆောင်စခန်းဝင်းအတွင်းကျောင်းစားဖွင့်တဲ့ရက်တွေအတွင်းမိုးရွာသွန်းခြင်းကြောင့်စာတင်ရာနေရာထိုင်ခင်းနဲ့အမိုးအကာမလုံလောက်မှုတွေကြုံနေရတယ်လို့စစ်ဘေးရှောင်စခန်းရိခာနဲ့စီမံခန့်ခွဲမှုဆိုင်ရာတာဝန်ခံဦးစောထွန်းကပြောပါတယ်လူဦးရေ4000ကျော်နေထိုင်နေတဲ့အမှတ်နှစ်စစ်ရှောင်စခန်းတွင်ပတ်ဝန်းကျင်နဲ့စစ်ရှောင်စခန်းတွင်ယာယီစာတင်ဆောင်နေရာတွေမှာအမိုးအကာနေရာထိုင်ခင်းတွေပျက်စီးနေတဲ့အတွက်စာတင်ကြားရေးအခက်အခဲတွေကြုံတွေ့နေရပြီးအမိုးအကာအတွက်လာရောက်လှူဒန်းသူမရှိသေးဘူးလို့ဆိုပါတယ်ရှင်မကွေးတိုင်းပွင့်မြူမြို့နယ်မယိုးကုန်းကျေးရွာမှာမိုးရွာသွန်းပြီးမြေလွှာအကွဲကြောင်းတွေဖြစ်ပေါ်ခဲ့တာနဲ့ပတ်သက်လို့အန္တရာယ်ဖြစ်နိုင်တဲ့အနေအထားမရှိဘူးလို့ဘူမိဗေဒပညာရှင်ကပြောပါတယ်။ဂျွန်လ2ရက်နေ့ကရွာသွန်းခဲ့တဲ့မိုးကြောင့်အင်ဂျီ20လောက်ရဲ့ဘေးပတ်ဝန်းကျင်မှာအခုလိုမြေလွှာအကွဲကြောင်းကြီးတွေဖြစ်ခဲ့တာပါ။အဲဒါကြောင့်မကွေးတိုင်းဝန်ကြီးချုပ်ရဲ့တာဝန်ပေးချက်အရမန်းရည်နယ်မြေဘူမိဗေဒပညာရှင်နဲ့သက်ဆိုင်ရာတာဝန်ရှိသူတွေတွားရောက်စစ်ဆေးခဲ့ရမှာအခုနှစ်မှာနေပူချိန်ပြင်းထန်ပြီးရေတက်ခန်းချောက်နေတဲ့အချိန်မိုးရွာချလိုက်တဲ့အတွက်မြေအောက်ကွဲချောင်းတွေကနေရေဝင်ပြီးမြေလွှာအကွဲတာဖြစ်တဲ့ဒေသခံတွေစိုးရိမ်နေသလိုနေအိမ်တွေကျွံကျတာမျိုးမဖြစ်နိုင်ဘူးလို့ပြောကြခဲ့ပါတယ်။အဲ့ဒါအပြင်မုံချောင်းနဲ့နီးတဲ့နေရာကအဆောက်အုံတွေကမ်းပြိုတဲ့အထက်ပါသွားနိုင်တာကြောင့်မူဂျိုချောင်းတစ်ချောင်းဓမာယုံတစ်ခုနဲ့နေအိမ်30ဝန်းကျင်လောက်ကိုရွှေ့ပြောင်းပေးရမှဖြစ်ပြီးမြေလွှာအကွဲလို့ရွှေပြောင်းလိုတဲ့သူတွေကိုလည်းအစိုးရအထောက်အပံ့နဲ့မြေနေရာရရှိအောင်ဆောင်ရွက်ကရွှေပေးဖို့စီစဉ်နေတယ်လို့မင်းဘူးခရိုင်အုပ်ချုပ်ရေးမှူးကပြောပါတယ်။မယိုးကုန်းကျေးရွာမှာအိမ်ထောင်စု280လောက်နေထိုင်ကြပါတယ်။နှစ်စဉ်မုံချောင်းရေတိုက်စားပြီးကဘာပြိုတဲ့အတွက်နေအိမ်တွေရွှေပြောင်းနေရတာလည်းဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာအုပ်ချုပ်ရေးမှူးတချို့ဖမ်းခံထားရတာကြောင့်ရက်ကျေးအုပ်ချုပ်ရေးမှူး46ဦးဟာမေလ4ရက်နေ့စွဲနဲ့နှုတ်ထွက်ဖို့စာတင်ထားကြပါတယ်။ကျောက်တော်မြို့နယ်ကမင်းသားတောင်ကျေးရွာအုပ်ချုပ်ရေးမှူးဦးအောင်သိန်းကျော်နဲ့ရွှေပြည်ကျေးရွာတာဝန်ခံဦးသိန်းစိုးအောင်တို့ကိုတမရော်ကဖမ်းဆီးထားပြီးကျောက်တော်မြို့မှစခန်းမှာအမှုဖွင့်ထားတာပါ။ဒါကြောင့်ကျေးရွာအုပ်စုအုပ်ချုပ်ရေးမှူး46ဦးဟာမနေ့ကမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးမှအစည်းအဝေးလုပ်ပြီးနှုတ်ထွက်ဖို့စတင်ခဲ့ကြတာလို့သ
ตึงกันเนี่ยเจียวอุชโยมูลาชวยกับเปียวบาร์เองเจียวอุชโยมูนั่งอู้กับเปียนลบีส่งเสริมเสียเสียเพื่อเสียเสียบีรอมาส่งเพื่อเช่อได้สั่งเยอะผู้เจียวอุชโยมูเรียกว่าเพื่อเพื่อเจียวตะวันกันเรียกว่าเพื่อเพื่อเสียเสียไม่เหมือนบุทับบีลูกอะไรเองแต่เมื่อไหร่ได้ยังพันสิรามีมาเข้าไปมีเนี่ยทวีโอการในเดือนหน้าคอยอยู่ไม่เหมือนเปียบุต้องสู้ท่าจาระบ้าที่กิจสันเนี่ยเปิดตับบีเจ้าดอมมีเนี่ยทวีโอชโยอุจิธานาทุเรียอุจิมู อุ้มโยมีเอาสิ่งก็สะดวกกับเป็นเลยพงละแข่งพิจารณาไม่ใช่กับเอาเช่นที่เราสู้เรื่องมามีเพียงสิ่งงั้นเองเนี่ยสนิทใจยิ่งสวยหน่อยมั้วมีเพียงเนี่ยที่ต้องพูดมีสัญญาสิ่งงั้นเองอุบลีเต็มทุนไหลไปเลยมีเพียงเรื่องก็สนิทใจสิ่งงั้นเองเนี่ยยิ่งสวยกางเทปพอสามยาพูดลู่อัดเดือดที่อุบลีก็ยิ่งสวยกับยาลาพิบีสีบัวยิ่งใส่เปลี่ยวเหมือนมีเลยเลี้ยเสือสวยเองแต่จุดเนี่ยติดต่อ สมุลหมู่ผู้สาวยืนสะดวกยีสาวเหล่ายีสาเรลุ่มสีว่าผู้มีสัญญาคันดาสิมังเกินหน่วยเนี่ยใช้สมุชีเรอินทิเกรตด์ เดเวล็อปเมนต์มีอย่างเนี่ยที่ตาสิมังเกินยีสเวจินุปาวินเนี่ยตัวเล่พี่รังสูอุบลีพี่ยีสเวพี่ทายาจินพี่เดลุสุบาร์เองที่อุบลีจันจงละงานเนี่ยมีด้านลดออกมาสาวเหล่ายีวันจีธานากาเต็มทุนไหลดาวันวันจีธานาเนี่ยมีมาในงานมามีบางตัวอย่างตรงเสียชีเรเทมามา ในท้องสกุลเนกันเนี่ยในท้องสกุลเนี่ยด้วยมีบางตัวอย่างตรงเสียมีบางผู้มีเยสิมังเกินตัวร่าปงเสนีเยสเวปีบาบีทับไปเมื่อที่สิมังเกินเนี่ยด้วยเป็นมาสิมังเกินมาสเตอร์แพลนสั่งเลยเยสเวในปีรออากงเทพพบว่าจอร์นักขันอุบลีตะคุลูอันนิราลูทุกอย่างวันจีอุจจลิงาสุวาเรชินเสียรออุตอบิดาลิงกาเจโกมาราบูรามิวเนตยายุมา นายงานอาจารย์พิเศษมูเน่ทุกที่อาบุมูจีเอาหมูจ้ากับสเวสุเกเรอหมูโกอเมราปูรามิวเน่ตยายงาที่กันเนี่ยจงลาชาวยานิมาปาลาเขวาร์เองนายงาข้าวินเนปตะปีปาลาไลดาฮาตยายงาอามาอามังอุขเวจ้าปีส่งเพื่อดามูตารุขอเร่ชาวเซชาวกาจินเนปตะปีบามาเมติดีราจังบามาเมพยอนายเดบุโลเสียรออุตอบิดาเลงกาเจก้าไม่มาเร่ทุกบุมูจีเอาหมูจ้าสเวสุทาร์เรอหมูมาเจก้าเต็มพิลาเร่อปอ มาใครลงเนี่ยด้วยแต่ยังงาอย่างงาข้าวเวกูปลาเล็กเรากูจีนนั่นมีเดือดลูกแต่ยังลูกดอกเชนีดอกยวนูเอางาเปียวบาร์เองทุกบ่มูจีเอาหมูจ้าก็รอเชื่อเสร็จลูกผู้กูเชนที่บ้ามาไม่ใช่เดือดลูกเปียวบาร์เองเสียรออุตอบิดาฮะปงมาชาวเสชาวกาจีเนี่ยสวยสุดทารากูรอเสร็จแล้วยินสั่งตัวยามาบ้าเช่นเอสโซยานเนี่ยจำรอบอชินไปเนี่ยทบ่มีมันใช่เดือดลูกจำรอกูเลยเชนดูลูทบ่มาท้าบูลูว่าปีตัวสิ่งนี้เนี่ยจำรอ UWSA个今年来办的，将来那年个金牌的登山训练班嘛，他们罗年呢，人家也有六千拿奖，我这不一报，是员工抵抗他的路，他们罗表演所闻，许多个表示给办的，而且表示每个中间的那年呢，将来那年你做呢，我比，比把十三一他那个古路投变训练那吧，我比那年呢，他们罗呢，这差大年大了那个，不是一个。 ยันดูโลดบ่มาทำเป็นไม่สวยโลดบ่ทำเลยลูสุบาร์เองเอเปิลสักคนเนี่ยนี่ก็จุดโลดเปิดหรอฮะว่าปีเนี่ยยังจะยี่ตีสาวเชนนี่ต้องเสียพี่คงอยู่เจ้าหน้าพี่ไปเอสโซยานเนี่ยจำรักกูเชื่อใจเนี่ยแต่บ่มีมันชีวุสบีเลยพอบยาทำอะไรเช่นแม่นเลยใจวันนี้มีเนี่ยแม่เชื่อต้องยี่กงใส่กุมารชีเลยสมัยใส่กุมารมีเนี่ยยี่จะเพื่อกูตีไปเต็มยาจะมันชีเป้ลูเชื่อใจจ้ะสนาทุกพ่อเกลู เดี๋ยวถ้าเกิดเสือกูจงลาเลี้ยงเนี่ยก็ยิ่งสูสีอุบลเนี่ยมุ่งเพื่อสามีทารีลูกวันนี้มีมาเยอะสักขนาดเปล่าเลยเมื่อลาต้องเสียใจในมันก็ลูกเองอาชีพเสียใจเนี่ยทำไมอุชาเลี้ยงมีเพียงเลี้ยงชีวูต้องดูเรื่องปัญหาเนี่ยมีกูมาจู่จับบุเนี่ยแต่เสียมีเพียงเปียมาอันนั้นเสียพี่เอาลูกสาวเนี่ยวันนั้นเวกูเยี่ยยูเปียบุสาเร่ใช้บทเรื่องการสังพีสนาทุกพ่อเก็บไว้เอริมีเนี่ยฮะทางกูอยากคุณเสด็จวันจันทร์ แต่ตอนจู่วันอื่นที่ท่านไปไปใส่เนี่ยมีกูเต็มปีตั้งดูเรื่องกูที่จะชอบเป็นเลยลูกกันสิเกี่ยวกับเรื่องกูข้ามารอเต็มเสียมีเพียงปีเดียวเนี่ยมาทำไมอุชาไปใส่เนี่ยตั้งดูเรื่องเนี่ยนี่เสียที่จะลูกกันเงี้ยเลยตั้งดูเรื่องมีอาไปใส่หมู่อันยิ่งป้อนนี่รับเชื่อไปเลยเช่นอุ้ยราตุเนี่ยไมเคิลจอมยิ่งกิสซาฉันก็ได้สุยากะพี่รังสุสุยากะเต็มปีพันวันทุกเคราลูยังก็ได้หัวจีโจกะ จงล่างอาญาเนี่ยมาพิลูกเดียังคงได้สุยาตัดยาตัดเนตตาเทนซาเชลิมเวมาพิบาร์เองอุยราตูทับเยลุมยาวนีราฮาสุยาอพยพวินวินเนี่ยมาตัดสายเมลงจงยินเนี่ยอุบลีสมุยสาวยันนิตุรีเนี่ยดาตัดสายเนลูวันจีโจกาสุบาร์เองอุยราตูฮาเยงโอมิโรคามาเช่ฮอบยาเวมานายงานอัตไทเมงานเนี่ย
အစိုးရအဖွဲ့ကိုမမှန်မကန်ဝေဖန်လို့ပြည်ထောင်စုအစိုးရကိုတိုင်ကြားပြီးဖန်ဝရံထုတ်ခဲ့တာလို့ဝန်ကြီးချုပ်ကအတည်ပြုပါတယ်။မိုက်ကယ်ဂျွန်မြင့်ကတော့တောင်တကုန်းမှာအစိုးရခွင့်ပြုချက်နဲ့ဝတ်ပြုနေတဲ့အစ္စလာမ်ဘာသာဝင်တွေကိုချိန်ချောက်တဲ့အတွက်ဝရံထုတ်ခံခဲ့ရတာပါ။ဒီကိစ္စနဲ့ပတ်သက်ပြီးရန်ကုန်တိုင်းအစိုးရအဖွဲ့နယ်လုံးဝန်ကြီးဗိုလ်မှူးကြီးအောင်မဆုမို
ိုဝရမ်းပြေးလို့မတတ်မှတ်ပဲဓမ္မဆက်ရဲ့အမိန့်ကိုစောင့်မျှော်နေတယ်လို့ဂျွန်လ9ရက်နေ့ရုရှားလူမှုကွန်ရက် VK ကနေတဆင့်မိန့်ဆိုလိုက်ပါတယ်။တန်ဃာတွေကတော့အစိုးရနဲ့ပတ်သက်လို့ဖြစ်ပေါ်လာတဲ့ပြဿနာတွေမှာတန်ဃာတွေအချင်းချင်းဘယ်တော့မှဝရမ်းပြေးလို့မတတ်မှတ်ဘူးလို့ဆိုပါတယ်။ဓမ္မဆက်ရဲ့အဆုံးအမကိုခံယူပြီးမှအာဏာစက်နဲ့ဆုံးမတာကိုခံယူမယ်လို့လည်းပြောပါတယ်။အဖမ်းခံဖို့အတွက်လည်းပြင်ဆင်ထားပြီးသားဖြစ်ပြီးတပြည့်တယောက်ကိုအဝတ်အစားတွေရိတ်ခါတွေပြင်ဆင်ခိုင်းထားသလိုဓမ္မဆက်နဲ့ပင့်ဖိတ်မဲ့ရက်ကိုလည်းစောင့်နေတယ်လို့ဆိုပါတယ်။ဒါအပြင်စီအစိုးရလက်ထက်ကဆရာတော်တွေပဋ္ဌာနိကုသနာကံဆောင်တော့ကလည်းတင်းရှောင်ခဲ့ဘူးတယ်လို့ဥပမာပေးပြီးတော့မိန့်ကြားထားပါတယ်ရှင်။ကျုပ်ကဓမ္မဆက်ရဲ့အစိုးမကိုခံပြီးမှပြရလို့အာဏာဆက်နဲ့ရင်ဆိုင်လို့ပြောပြီးတာပဲ။အဲဒီတော့ကျုပ်မလာလို့ဟောရမ်းတတ်လို့တာတူပေါ့ဗျာ။ခင်ဗျားတို့ဝရမ်းပြီးလို့သတ်မှတ်တာသတ်မှတ်ပေါ့ဗျာ။ခင်ဗျားတို့စာလဲသေးနေဝန္တာအာရရေးတော့ရေးပေါ့ဗျာ။ကျောဝိရသူကတော့ကိုကိုဝရံပြီးလို့မတတ်မဖူးဗျဓမ္မဆက်ရဲ့အမိန်ကိုစောင့်မျှော်နေတဲ့ဘုရားသားတော်တပါးလို့ကိုကိုခံယူထားပါလေဗျာ။ဘယ်နိုင်ပါဒီကနေ့